ရခိုင်ပြည်နယ်ကြောက်တော်မြို့နယ်တွင်တွေ့ရှိသည့်စင်တူတော်မှာအေဒီ900စုခန့်ဟုဆိုဆွဲသတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်တွင်မှာတွေ့ရတဲ့ထိုင်တော်မှုစင်တူတော်ဟာအေဒီ900စုလောက်ကစင်တူတော်ဖြစ်တယ်လို့ရှင်းအောင်သူရိတနာနဲ့အမျိုးသားပြတဲ့ဦးစီးဌာနကသိရပါဗျ။အဲ့ဒီစင်တူတော်ကိုပြီးခဲ့တဲ့မေလ17ရက်နေ့ကကြောက်တော်မြို့နယ်ကြာနေကံရွာနဲ့တမိုင်ကျော
ပါတယ်ရှေအောင်သူရိတနာနဲ့အမျိုးသားပြတဲ့ဦးစီးဌာနစစ်တွေဌာနကွယ်အနေနဲ့အဲ့ဒီနေရာကိုသွားပြီးတော့သူရိတနာပြုစုခဲ့တဲ့အခါစင်လူတော်တွေ့တဲ့နေရာဟာငကုကဖျားကုံမှုဖြစ်တာကြောင့်အဲ့ဒီစင်လူတော်စင်လူတော်တွေ့တဲ့နေရာဟာငကုကဖျားကုံမှုဖြစ်တာကြောင့်အဲ့ဒီစင်လူတော်ကိုအဲ့ဒီနေရာမှာပဲထားဖို့လဲညွှန်ကြားခဲ့တယ်လို့ရှင်အောင်သူရိတနာနဲ့အမျိုးသားပြတဲ့ဦးစီးဌာနစစ်တွေဌာနကွယ်မှညွှန်ကြားရေးမှူးဦးကြည်ခင်က YMG ကိုပြောပါတယ်ကိုစင်းရတာတောက်တော်မျိုးနဲ့ကြားနေကြတီးရောအနောက်ဘက်ပေါ်တုံးပါလုံကန့်ကိုဒီမှာချောင်းအမီမှာရှိတဲ့တန်ချီပြေကိုင်းပေါ့နော်ဦးမြောင်ပိုင်ဆိုင်တဲ့အဲ့ဒီရေကွင်းပြေမှာ ကိုအဲ့ဒီဟာကိုကိုင်းစင်းတာပေါ့နော်အဲ့ဒီရေကွင်းပြေမှာစက်သုံးရက်၅လကတောက်စင်းလို့ဒီကဖင်းကြီးရဲ့တိုက်ကျူးမြေတူးရမှာတွေ့အဲ့ဒီနေရာကဗီဒီကောင်းကောင်းနေရာတစ်ခုပြဗီဒီကောင်းကောင်းပေါ့နော်ဒီဗီဒီကောင်းကောင်းနေရာတစ်ခုကုန်းမှုမှုလေးပေါ့နော်အဲ့ဒီဗီဒီကောင်းကအပြေ၂၅ပြီပတ်လည်တော့ရှိတယ်အဲ့ဒီဗီဒီနေရာကိုရခင်ကတိုက်ကျူးခဲ့ဘူးလေလို့ဒေသခံတွေကပြောကြားခဲ့ရတယ်လ
ရခိုင်ပြည်နယ်မှာတညဝတီဝေသာလီလေးမြို့မြောက်ဦးဆိုပြီးခေလေးခေရှိခဲ့တယ်လို့ရခိုင်သမိုင်းဆိုင်ရာအချက်အလက်တွေမှာဖော်ပြထားပါတယ်။အဲ့ဒီကြောက်စစ်လက်ရာလိုပဲဗုဒ္ဓဆင်းသူတော်အပါအဝင်လူမညာလက်ရာတွေရိုးရာရင်ကျင်းမှုလူမညာလက်ရာတွေကိုရခိုင်ပြည်နယ်အတွင်းမှာမကြာခဏဆိုသလိုလဲတူးဖို့တွေးရှိနေတာဖြစ်ပါတယ်ခင်ဗျာ။